မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရစေ။မြစိမရေဒီယိုဟာမြမပြည်သူများအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခန်းသုံးမှတ်ကဟက်စကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။ရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကြမှာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။မတ်လ31ရက်တောက်ကြနေညဘက်မြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတော်ရွှေနွယ်ပါ။ဒီကနေ့ညနာဆင်ရမယ့်စီစဉ်တွေကတော့ Project Dragonfly ရမုံငွေတွေကိုလေချောင်းကာကွယ်ရေးအတွက်အဓိကရထားသုံးဆွဲနေတယ်လို့ NUG ကထုတ်ပြန်လိုက်တဲ့သတင်းနဲ့အတူနှွေဦးတော်လိုင်းရင်ဟာအုပ်စုအကျိုးစီးပွားအတွက်ဖြစ်ပေါ်လာတဲ့တော်လိုင်းရင်မဟုတ်ဘူးဆိုတာကိုပြက်ပြက်သားသားနားလည်ထားကြဖို့လိုအပ်တယ်လို့ NUG ယာယီသမရကြီးကပြောကြားလိုက်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်သတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့စီးပွားရေးသတင်းတွေကိုနားဆင်ကြဖို့ရှိပါတယ်။သတင်းတွေပြီးမှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့တော်လှန်ရေးကာလအတွင်းကျန်းမာရေးနဲ့ပညာရေးဝန်ကြီးဌာနရဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေရည်တည်ချက်တွေကိုမြို့သားညီညွတ်ရေးဆိုရပညာရေးနဲ့ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာစောဝေဆိုကို NSD ကမေးမြန်းထားတဲ့အစီအစဉ်တွေကကောက်နှုတ်ချက်ကိုလည်းနားဆင်ရမှာပါ။နောက်ဆုံးမှာတော့တိုင်းသားတွေရဲ့တန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။အခုအရင်ဆုံးနောက်ဆုံးရပြည်ရင်းသတင်းတွေကိုကိုမင်းလက်နဲ့အတူတင်ဆက်ပေးသွားမှာပါ။စကိုင်းမြို့နယ်ပုံနေရကွေ့ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေလက်နက်ကြီးနဲ့တိုက်ခိုက်ခံခဲ့ရပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်ပုံနေရကွေ့ကိုဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုမတ်လ30ရက်နေ့မနက်ပိုင်းမှာစကိုင်းမြို့နယ်တော်လိုင်းတပ်ဖွဲ့တွေပူးပေါင်းပြီးတိုက်ခိုက်ခဲ့တယ်လို့တိုက်နယ်ဇုံ PDF ကမျိုးစီမကိုပြောပါတယ်။ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားတွေပုံနေရကွေ့ကနေအင်းကျဲဘက်ကရွာကိုထွက်ပြေးသွားကြတယ်လို့အဲ့ဒီပြန်ကြားရေးတောင်းရန်ကပြောပါတယ်။ဒါပြင်မနက်၈နာရီလောက်မှာမောင်းထောင်ရွာဘက်ကစစ်ကောင်စီစစ်ကြောင်းတစ်ခုဟာလည်းတရက်ဦးဘက်ကနေပြန်ဆုတ်လာပြီးညောင်မွင်ဝန်းရဲစခန်းဝန်းထဲကိုပြန်လည်ဝင်ရောက်လာတာကြားရတာကြောင့်လက်နက်ကြီးတွေနဲ့ညောင်မွင်ဝန်းရဲစခန်းထဲကိုပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကိုတိုက်နေစုံ PDF အဖွဲ့နဲ့တူဘူမိုဂျိုစွန်ရဲညို့နယ်ပကဖာနယ်အခြားမဟာမိတ်အဖွဲ့တွေပူးပေါင်းလှုပ်ဆောင်ခဲ့ကြတာပါ။ဒီတိုက်ခိုက်မှုတွေအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေတိုက်ဆုံမှုစဉ်ကိုအတိမပြုနိုင်သေးတာကြောင့်တရင်ရတဲ့အခါပြန်လည်ပြင်ဆင်ပြီးတင်ပြသွားမယ်လို့တိုက်နယ်စုံ PDF အဖွဲ့ကထုတ်ပြန်ထားပါတယ်။ Project Dragonfly ရမုံငွေတွေကိုလေချောင်းရံကာကွယ်ရေးအတွက်အဓိကရထားသုံးဆွဲနေတယ်လို့ NUG ကထုတ်ပြန်လိုက်ပါတယ်။မြို့သားညီညွတ်ရေးဆိုရ NUG ရဲ့ကာကွယ်ဝင်ကြီးဌာနဟာနိုင်ငံတကာဗန်နာငွေရှာဖွေပေးသူတွေစီကတဆင့် Project Dragonfly အတွက် American Dollar 1.2 သန်းလက်ခံရရှိထားပြီးသုံးဆွဲနေရလို့ NUG ကမတ်လ30ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။ရရှိထားတဲ့ရမုံငွေရက်ကနေလေချောင်းရံကာကွယ်ရေးအတွက် American Dollar 1.4 သန်းနဲ့တံပြန်လေချောင်းတိုက်ခိုက်ရေးအတွက် American Dollar 8သိန်းရထားသုံးဆွဲနေရလို့လည်းဆိုပါတယ်။NUG ရဲ့ကာကွယ်ဝင်ကြီးဌာနကနိုင်ငံတကာရမုံငွေရှာဖွေပေးသူ fundraiser တွေနဲ့ပူးပေါင်းလှူဆောင်ခဲ့တဲ့ရမုံငွေရှာဖွေအစီအမံချက်တွေကနေရရှိလာတဲ့ရမုံငွေတွေကိုတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့စနစ်တကျစီမံခန့်ခွဲပြီးအလေအနှွင့်မရှိလက်ခံထားရှိတယ်လို့လည်းဖော်ပြထားပါတယ်။ Project Dragonfly ကနေရရှိလာတဲ့ရမုံငွေနဲ့ပြုလုပ်ခဲ့တဲ့စစ်စင်ရေးအောင်မြင်မှုတွေကိုတော့လုံခြုံရေးအရာတင့်တော်တဲ့အချိန်မှာထုတ်ပြန်သွားမယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကိုကာကွယ်နိုင်တဲ့စွမ်းဆောင်ရည်မြင့်လက်နက်တွေရရှိနိုင်ရေးအတွက်နိုင်ငံတကာကကူညီကြဖို့ပြီးခဲ့တဲ့ February လတုန်းကဂျပန်လွှတ်တော်မတ်တွေနဲ့ online ကတစင်တွေ့ဆုံဆွေးနွေးပွဲမှာ NUG ကာကွယ်ရေးဝန်ကြီးဌာနကအမြဲတမ်းအတွင်းဝင်ဦးနိုင်ထူအောင်ကပြောကြားခဲ့တာဖြစ်ပြီးနိုင်ငံတကာကအဲ့ဒီတောင်းဆိုမှုကိုလက်ညှိုးရှုနေတယ်လို့လည်းသူကပြောပါတယ်လေချောင်းရံကာကွယ်ရေးလက်နက်တွေရရှိနိုင်မှုအတွက် Project Dragonfly လို့အလူငွေရရှိရေးစီမံချက်တွေလုပ်ခဲ့ကြပြီးဒေါ်လာ2သန်းကျော်ရမုံငွေရရှိခဲ့ကြပေမဲ့လက်နက်တွေအလုံးလောက်ရဖို့ကအကန့်အသတ်တွေရှိနေသေးတယ်လို့လည်းဆိုပါတယ်ရှင်နိုင်ငံရေးပါတီတွေဖျက်သိမ်းမှုအပေါ်စိုးရိမ်နေကြောင်းကုလသမဂ္ဂကပြောပါတယ်အတိုက်ခံနိုင်ငံရေးပါတီတွေကိုဖျက်သိမ်းလိုက်တဲ့အပေါ်ကုလသမဂ္ဂအတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်ကအထူးစိုးရိမ်ကြောင်းကုလသမဂ္ဂကမတ်လ30ရက်နေ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်
ဒီမိုကရေစီအဖွဲ့အစည်းတွေနဲ့လုပ်ငန်းစဉ်ကိုအာရုံစေဖို့ဘယ်လိုကြိုးပမ်းချက်မျိုးကိုမဆိုပြဿနာပိုကြီးထွားရုံပဲရှိမယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ကပြောပါတယ်။သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ပါဝင်ဖမ်းဆီးထားသူအားလုံးကိုချက်ချင်းပြန်လွှတ်ပေးဖို့ထက်လောင်းတောင်းဆိုတယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်။အမေရိကန်ပြည်ထောင်စုကလည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါဝင်ပါတီ40ကိုစစ်ကောင်စီကထိန်းချုပ်ထားတဲ့ရွေးကောက်ပွဲကော်မရှင်ကဖျက်သိမ်းလိုက်တဲ့အပေါ်အပြင်းထန်ရှုံချတဲ့အကြောင်းမနေ့ကကြေညာချက်မှာဖော်ပြပါရယ်ဒီလောက်ရက်တွေဟာလုံးဝလက်ခံနိုင်စရာမရှိတဲ့ရွေးကောက်ပွဲကျင်းပဖို့စစ်ကောင်စီကစီစဉ်နေတယ်ဆိုတာကိုပြသတာဖြစ်ပြီးကျင်းပပြစ်မယ်ဆိုရင်လည်းမြမမဲဆန္ဒရှင်တွေရဲ့ဆန္ဒကိုကိုးစားမပြုဘူးလို့အမေရိကန်နိုင်ငံခြားရေးဝန်ကြီးကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါရယ်နောက်ဆုံးရပြည်ရင်တွေကိုဆက်လက်နာဆင်ကြပါမယ်။အထက်တန်းကျောင်းသူတို့ကိုစစ်ကောင်စီကထောင်ဒဏ်3နှစ်ချမှတ်လိုက်ပါတယ်။ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကဘာကာတများအဖွဲ့ချုပ်ရဲ့အဖွဲ့ဝင်တဦးဖြစ်တဲ့မတ်စုသွန်ပိုင်ကိုစစ်ကောင်စီကပုံမှန်905ကာကြီးနဲ့မတ်လ30ရက်နေ့မှာထောင်ဒဏ်ချမှတ်ခဲ့တယ်လို့ဘာကာတများအဖွဲ့ချုပ်ကသတင်းထုတ်ပြန်ထားပါတယ်။မဆူသွန်ပိုင်ဟာအထကနှစ်မယံကုန်ကျောင်းသားများတက်မှတ်ကဘာကတာများအဖွဲ့ချုပ်အဖွဲ့ဝင်တူဖြစ်ပြီးသူ့ကိုမယံကုန်မြို့နယ်တရားရုံးကနေအလုံးနဲ့ထောင်ဒဏ်3နှစ်ချမှတ်ခဲ့တာပဲဖြစ်ပါတယ်။မဆူသွန်ပိုင်ဟာအသက်18နှစ်အရွယ်သာရှိသေးတဲ့အထက်တန်းကျောင်းသူတူဖြစ်ပြီးပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာ26ရက်နေ့မှာစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီး9လအကြာမှာတော့ထောင်ဒဏ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။မက်စလ22ရက်နေ့ကဘာကတာများအဖွဲ့ချုပ်ရဲ့မြေပြင်လှုပ်ရှားရေးဆိုင်ရာတာဝန်ခံကိုကောင်းဆက်ပိုင်ကိုစစ်ကောင်စီကပုံမှန်905ကကြီးပုံမှန်90ညရုနဲ့ထောင်နဲ့တသက်တကျွန်းချမှတ်ခဲ့တယ်လို့အထက1မြောက်ကလာပအကြောင်းသားများတမကဘာကတာများအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌကိုဟိန်းထက်ခေါ်ကိုပူပူကိုစစ်ကောင်စီကထောင်နဲ့တသက်တကျွန်းချမှတ်ခဲ့ပါသေးတယ်ရှင်ရွှေကူမြို့မန်ဝင်းကျေးရွာကလူနေအိမ်တရာကျော်ကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးနေပါတယ်ကချင်ပြည်နယ်ရွှေကူမြို့နယ်ကိုမတ်လ30ရက်နေ့မှာစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်နေအိမ်တရာထက်မနဲ့မီးလောင်ပျက်စီးခဲ့ပြီးစပတ်ကြီးတော်တော်များများလည်းပျက်စီးဆုံးရှုံးခဲ့တယ်လို့ရွှေကူ KPDF ကမတ်လ31ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။တပ်မ88လောက်ခန့်ခလာရ10ခလာရ80ခွန်ခလာရ88အကြမ်းဖက်စစ်ကြောင်းတွေရဲ့ထက်မန်မီးရှို့ဖျက်ဆီးမှုတွေကြောင့်မန်ဝင်းကျေးရွာမှာရှိတဲ့လူနေအိမ်တရာထက်မနဲ့မီးလောင်ပျက်စီးခဲ့တယ်လို့ရွှေကူ KPDF ကပြောပါတယ်။မက်လ30ရက်နေ့ညကလည်းရွှေကူမြို့ရဲစခန်းကြီးမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကရန်တမ်းပစ်ခတ်ခဲ့တယ်လို့မြို့ကန်တူကပြောပါတယ်။မက်လ30ရက်နေ့ညပိုင်းကရွှေကူမြို့ရဲစခန်းကြီးတိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီးမြစည်းမကတီးကြအတည်ပြုနိုင်တာမရှိသေးပါဘူး။ကချင်ပြည်နယ်ရွှေကူမြို့နယ်ကိုမက်လ23ရက်နေ့ကစပြီးရွှေကူမြို့နယ်အရှိဘချံကမန်ဝဲ၊ငှက်တရာ၊ဝင်ဝါ၊စီတောင်၊စီမူလီစားတဲ့ကြေးရွာတွေကိုစစ်ကောင်စီတပ်မ80ကုံပါဝင်ပူးပေါင်းတပ်တွေကစစ်ကြောင်းထိုးဝင်ရောက်ခဲ့တာကြောင့်ဒေသခံကာကွယ်ရေးတပ်တွေနဲ့ထိတွေ့တိုက်ပွဲတွေဒီကနေ့ထိဖြစ်နေပြီးကြေးရွာနေပြည်သူတွေလည်းရွှေကူမြို့ပေါ်ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။မွန်ညင်း NLD အမျိုးသမီးအမတ်ထောင်နှံ17နှစ်ချမှတ်ခံလိုက်ရပါတယ်။ကချင်ပြည်နယ်မွန်ညင်းမြို့နယ်က NLD ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါက်တာနောင်ကိုမတ်လ30ရက်နေ့မှာစစ်ကောင်စီကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်90ညနဲ့မြကြီးနားခရိုင်တရားရုံးကနေထောင်ဒဏ်17နှစ်ထပ်မံချမှတ်လိုက်ပါတယ်။ဒေါက်တာထားနောင်ဟာ2022ခုနှစ်မတ်လ26ရက်နေ့ကဇာစသက်ကြီးဥပဒေပုံမှန်905ခါခွင်းနဲ့ထောင်တစ်နှစ်ချမှတ်ခံထားသူဖြစ်ပြီးအခုပြန်လွတ်ခါနေမှာအကြမ်းဖက်မှုပုံမှန်နဲ့ထပ်မံဆွဲချက်တင်ခံရတာပါ။ဒေါက်တာထားနောင်ကို2022ခုနှစ်ဩဂတ်လ4ရက်နေ့ကမွန်ညင်းမြို့နယ်နမ်းမမြို့ကနေအိမ်မှာစစ်ကောင်စီတပ်နဲ့ရဲတွေကလာရောက်ဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။ဒေါ်တထားနောင်ဟာ2020ရွေးကောက်ပွဲမှာမွန်ညင်းမြို့နယ်အမှတ်တရမဲဆန္ဒနယ်ကပြည်နယ်လွှတ်တော်အမတ်နေရာဝင်ပြိုင်ပြီးရရှိထားသူဖြစ်ပါတယ်။စစ်တပ်ကအနာသိမ့်ပြီးနောက်ပိုင်းနိုင်ငံတွင်းမှာမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကလွှတ်တော်ကိုယ်စားလှယ်အယောက်80ပါတီဝင်1235ဦးဖမ်းဆီးခံထားရလို့ NLD ပါတီရဲ့လူ့အခွင့်အရေးချိုးဖောက်မှုမှတ်တမ်းများကောက်ယူရေးအဖွဲ့ကဇန်နဝါရီ29ရက်နေ့မှာထုတ်ပြန်ထားပါတယ်။အနာသိန်းကာလနှစ်နှစ်အတွင်း NLD ပါတီကလွှတ်တော်ကိုယ်စားလှယ်2ဦးနဲ့ပါတီဝင်84ဦးတည်ဆောင်ခဲ့ရပြီးနေအိမ်ချိတ်ပိတ်တင်းစိခံရသူ605ဦးထိရှိခဲ့တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်ရင်းသတင်းလွှာရီနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြောပြပေးမှာပါရှင်။
American Center ရဲ့ Black Hawk ရဟတ်ယာဉ်နှစင်းဟာလေ့ကျင့်ရေး mission တစ်ခုအတွင်း Kentucky မှာပြတ်ကျခဲ့ရာစစ်သား9ဦးသေဆုံးခဲ့ကြောင်းစစ်ဖက်ပြောရေးဆိုခွင့်ရှိသူတို့က March 30ရက်ကြာတာပရင်းနေ့ကပြောကြားလိုက်ပါတယ်ရဲရင်တွေဟာ101လေးချောင်းချီတက်ရဲမှဖြစ်ပြီးတက်ဖွဲ့ဝင်9ဦးသေဆုံးခဲ့ကြောင်းပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်ချုပ်ကြီးအန်တိုနီဟော့ဖလာကပြောကြားခဲ့ပါတယ်ပြောကြားမှုဟာဗိုလ်ရုံးနေ့ည10နာရီပတ်ဝန်းကျင်ကမှဖို့ဒ်ကမ်ဘယ်အနောက်မြောက်ဖက်ကင်တကီးပြည်နယ်ထရစ်ခရိုင်မှဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းအခြေစိုက်စခန်းကပြောကြားခဲ့ပါတယ်အခင်းဖြစ်ပွားမှုမှာပါဝင်တဲ့လေယာဉ်အမှုတန်းတွေကပုံမှန်လေ့ကျင့်ရေးမစ်ရှင်တစ်ခုအတွင်း H-60 Black Hawk ရဲဟင်ရဲ့နှစင်းကိုပြန်တန်းခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပြီးအဖြစ်အပျက်ကိုစုံစမ်းနေစေဖြစ်ကြောင်းကိုလည်းဖော်ပြထားပါတယ်အမေရိကန်နိုင်ငံမင်းနီဆိုတာမြို့ငယ်လေးအနီးမှာမတ်လ30ရက်ကြာတာပရင်းနေ့ကအီသနောတင်ဆောင်လာတဲ့ရထားတစ်စင်းလမ်းချော်တိမ်မောက်ကမီးလောင်မှုဖြစ်ပွားခဲ့တဲ့အတွက်ဒေသခံတွေကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ရကြောင်းတာဝန်ရှိသူတွေကပြောပါတယ်မန်နီယာပိုလစ်မြို့ရဲ့အနောက်ဘက်မိုင်130ခန့်အကွာဘာလင်တန်မြောက်ပိုင်းစန်တာဖီမှာရထားတစ်စင်းလမ်းချော်သွားပြီးတွဲပေါင်းများစွာတိမ်မောက်ကုန်ကြောင်းကင်ဒီယိုဟီကောက်တီရဲအရာရှိအဲရစ်စတိုလက်ဆန်ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်လမ်းချော်သွားတဲ့တွဲတော်တော်များများကအီသနောတွေတင်ဆောင်ထားတာကြောင့်မီးစလောင်နေပြီးရေမွန်နဲ့နေမြေအများပြားမှာရှိတဲ့မီးသက်ဌာနတွေကတုံ့ပြန်ညှိနှိုင်းခဲ့တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်အမေရိကန်နိုင်ငံမြောက်ပိုင်းပြည်နယ်ရှိမတော်တဆဖြစ်ပွားမှုနေရာရဲ့မိုင်ဝက်အတွင်းနေထိုင်သူတွေကိုနေအိမ်တွေကနေထွက်ခွာဖို့ညွှန်ကြားထားပြီးရေမွန်ကိုခီးမသွားဖို့အကြံပြုထားတယ်လို့ကြေညာချက်မှာဖော်ပြထားပါတယ်အမေရိကန်တေယူပို့ဆောင်ရေးဝန်ကြီးPD Bedjack ရဲ့ပြောကြားချက်အရလူသေဆုံးမှုနဲ့ထိခိုက်ဒဏ်ရာရရှိမှုကိုချက်ချင်းမသိရသေးဘူးလို့ဆိုပါတယ်။ထိုင်ဝမ်သမ္မတဆိုင်အင်းဝမ်ဟာနယူးယောက်ကိုအလဲပတ်ခီးစဉ်အဖြစ်မတ်လ29ရက်ဗုဒ္ဓနေ့ကရောက်ရှိခဲ့ပြီးယခုလိုသွားရောက်မှုအပေါ်လက်တော့ပြန်သွားဖို့ချိန်ချောက်ထားတဲ့တရုတ်ကိုအလွန်အကျွံမပြုတ်ဖို့အမေရိကန်သတိပေးထားပါတယ်။ဆိုင်ယွန်ဝမ်ဟာဂွာတီမာလာနဲ့ဘဲလီစီခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးပြီးအမေရိကန်ရဲ့ကြားရပ်တန့်နေတဲ့တန်တမန်ဆက်ဆံရေးကိုမြင့်တင်ဖို့ရည်ရွယ်ပါတယ်။ထိုင်ဝမ်ကိုအပြန်လမ်းမှာမက်ကာတီကသူနဲ့တွေ့ဆုံဖို့ပြောခဲ့ကြောင်းကယ်လီဖိုးနီးယားကိုရောက်ရှိနေတဲ့သူမကပြောကြားခဲ့ပါတယ်။တရုတ်ဟာသူ့ရဲ့ပိုင်တဲ့ဒစိမ့်တစ်ပိုင်းအဖြစ်ဒီမိုကရက်တစ်ထိုင်ဝမ်ကျွန်းကိုတနေ့မှာအင်အားသုံးပြီးသိမ်းယူသွားဖို့ကတိပေးထားပြီးသူ့ရဲ့ One China မူဝါဒအရဘဲနိုင်ငံကမှထိုင်ဝမ်နဲ့တရားဝင်ဆက်ဆံရေးမပြုလုပ်ဖို့တားမြစ်ထားပါတယ်။ဆိုင်ယွန်ဝမ်နဲ့မက်ကာတီတို့ကြားဘလို့တွဲဆုံမှုမျိုးကိုမဆိုပြင်းပြင်းထန်ထန်ဆန့်ကျင်ကြောင်းပေကျင်းကဗိုလ်ရုံးနေမှာသတိပေးလိုက်ပြီးရှေ့တိုးလှုပ်ဆောင်မှာကပြက်ပြက်သားသားအေးအေးယူသွားမယ်လို့ချိန်ချောက်ထားပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ရဲ့ယူကရိန်းသို့ကျူးကျော်ဝင်ရောက်မှုအပေါ်တရုတ်ရဲ့ချင်းကပ်ပေါ်ဟာဥရောပနဲ့ဘေကျင်းတို့ကြားဆက်ဆံရေးကိုပုံသွင်းရန်အတွက်အဓိကအချက်ဖြစ်ကြောင်း EU အကြီးအကဲအာဆူလာ ဗွန်ဒါလီယန်ကမတ်လ30ရက်ကြာတာပရင်းနေ့ကပြောကြားလိုက်ပါတယ်။ဒီအချက်ပေါ်ပြန့်ပြန့်သားသားထုတ်ဖော်ပြောဆိုဖို့လိုအပ်ပါတယ်။ပူတင်ရဲ့စစ်ပွဲကိုတရုတ်ကဆက်ပြီးဘယ်နည်းဘယ်ပုံသဘောထားပြုမှုမလဲဆိုတာက EU တရုတ်ဆက်ဆံရေးရှေ့ဆက်ဖို့ရာအဆုံးဖြတ်ပေးမယ့်အဓိကအချက်ဖြစ်တယ်လို့ဥရောပကော်မရှင်ကြည်ကဲကပြောကြားခဲ့ပါတယ်။ NLD ပါဝင်နိုင်ငံရေးပါတီ40ခုဖြတ်သိမ်းမှုပေါ်အမေရိကန် UK နဲ့ပြင်သစ်တို့ကရှုံချလိုက်ပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါဝင်နိုင်ငံရေးပါတီ40ခုဖြတ်သိမ်းမှုပေါ်ရှုံချတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန် UK နဲ့ပြင်သစ်တန်ရုံးတွေကမတ်လ30ရက်နေ့နဲ့31ရက်နေ့တွေမှာထုတ်ပြန်ထားကြပါတယ်။ဒီလိုဖြတ်သိမ်းမှုပေါ်အမေရိကန်ပြည်ထောင်စုကပြင်းပြင်းထန်ထန်ရှုံချလိုက်ပြီးနိုင်ငံရေးပါတီတွေကိုဖျက်သိမ်းတဲ့စစ်အာဏာရှင်အဖွဲ့အစည်းရဲ့ဆုံးဖြတ်ချက်ဟာပြည်သူတွေရဲ့စံနှုန်းသဘောထားနဲ့ပါတီစုံဒီမိုကရေစီစနစ်ကိုဆက်လက်ပြီးမထီမဲ့မြင်ပြုနေတာဖြစ်တယ်လို့ပြောပါရယ်။နိုင်ငံရေးအတိုက်ခံပြုတာကိုပိတ်ပင်ထိန်းချုပ်ဖို့နဲ့အများပြည်သူလွတ်လွတ်လပ်လပ်ပြောဆိုလုပ်ကိုင်ခွင့်ရှိနေတဲ့ပြည်သူအဝန်ဝိုင်းကိုညှိနှိုင်းအမြင့်ဖြတ်ဖို့အာဏာရှင်အဖွဲ့အစည်းကကြိုးပမ်းနေမှုတွေဟာသူတို့ရဲ့အာဏာနဲ့အကျိုးစီးပွားတွေပုံမူတည်တံ့ခိုင်မြဲစေဖို့လှုံ့ဆော်နေတာလို့ပြောပါရယ်။ဒါပြင်အာဏာရှင်အဖွဲ့အစည်းရဲ့ရွေးကောက်ပွဲကျင်းပပြစ်ခင်မယ်ဆိုရင်လေမြန်မာနိုင်ငံတွင်းကမဲဆန္ဒရှင်တွေရဲ့ဆန္ဒကိုကိုးစားပြုမှာမဟုတ်တဲ့အကြောင်းအခုလောက်ရက်ကထက်လောင်းဖော်ပြနေရလို့အမေရိကန်တန်ယုံကထုတ်ပြန်ပါတယ်။ပါတီ40ခုဖျက်သိမ်းဖို့စစ်အာဏာရှင်အနေနဲ့ဆုံးဖြတ်ချက်ချမှတ်တာဟာမြန်မာပြည်သူလူထုရဲ့အခွင့်အရေးနဲ့လွတ်လပ်ခွင့်တွေကိုထပ်ပြီးချိန်ချောက်လိုက်တာဖြစ်တဲ့အကြောင်း UK အစိုးရကလည်းထုတ်ပြန်ပြောဆိုပါတယ်။စစ်ကောင်စီကနိုင်ငံရေးပါတီများမှတ်ပုံတင်ခွင့်ဥပဒေကိုပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့ကပြဋ္ဌာန်းခဲ့ပြီးနလအတွင်မှတ်ပုံပြန်မတင်တဲ့ NLD နဲ့ SNLD ပါဝင်ပါတီ40ကိုဖျက်သိမ်းလိုက်တဲ့အကြောင်းစစ်ကောင်စီရဲ့ UEC ကမတ်လ28ရက်နေ့ကကြေညာခဲ့ပါတယ်။အဲ့ဒီလိုနိုင်ငံရေးပါတီတွေကိုဖျက်သိမ်းမှုနဲ့ပတ်သက်ပြီး American UK နဲ့ပြင်သစ်နိုင်ငံတွေအပြင်ဂျ
ဂျာမနီကလည်းရှုံချခဲ့ပြီးကုလသမဂ္ဂဩစတြေးလျနဲ့ဂျပန်နိုင်ငံတို့ကလည်းအထူးစိုးရိမ်နေကြောင်းထုတ်ဖော်ပြောဆိုထားပါတယ်။နိုင်ငံရေးပါတီတွေကိုဖျက်သိမ်းလိုက်တာကြောင့်မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေပိုတိုးလာနိုင်ပြီးနိုင်ငံကိုပိုပြီးတော့မတည်မငြိမ်ဖြစ်စေနိုင်တယ်လို့ဂျာမနီတန်ရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တီးဆဲဥပဒေတွေကိုချိုးဖောက်ထားတဲ့စစ်ကောင်စီဟာတရားဝင်မှုမရှိတဲ့အတွက်တရားဝင်ဖွဲ့စည်းထားတဲ့နိုင်ငံရေးပါတီတွေကိုသူတို့လက်ဝေခံရွေးကောက်ပွဲကော်မရှင်အနေနဲ့ဖျက်သိမ်းခွင့်အတည်ပြုခွင့်မျိုးလုံးဝမရှိဘူးလို့ NLD ပါတီကတုံ့ပြန်ထားပါတယ်။နှွေဦးတော်လန်ရေးဟာအုပ်စုအကျိုးစီးပွားအတွက်ဖြစ်ပေါ်လာတဲ့တော်လန်ရေးမဟုတ်ဘူးဆိုတာကိုပြက်ပြက်သားသားနားလည်ထားကြဖို့လိုတယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာက Federal Democracy ပြည်ညင်နှစ်နှစ်ပြည့်အခမ်းအနားမှာပြောလိုက်ပါတယ်။နှွေဦးတော်လန်ရေးဟာလူလူရဲ့လွတ်လပ်ခွင့်နဲ့လူလူရဲ့အကျိုးစီးပွားကိုအခြေခံပြီးပေါ်ထွက်လာတဲ့လူလူတော်လန်ရေးကြီးဖြစ်ပါတယ်။အုပ်စုအကျိုးစီးပွားတွေဖြစ်ပေါ်လာတဲ့တော်လန်ရေးမဟုတ်ဘူးဆိုတာကိုပြက်ပြက်သားသားနားလည်ထားကြဖို့လိုပါတယ်။အုပ်စုအတီးတီးရဲ့အကျိုးစီးပွားအတွက်မဟုတ်ဘဲလူလူရဲ့လွတ်လပ်ခွင့်အတွက်သာကျွန်တော်တို့ဟာတိုက်ပွဲဝင်နေတာဖြစ်ပါတယ်။လူလူရဲ့အကျိုးစီးပွားအတွက်သာတော်လန်နေတာဖြစ်ပါတယ်။ဒါကြောင့်လေအင်မတန်ကြဲပြန်းပြီးအင်အားကြီးတဲ့လူထုလှုပ်ရှားမှုပုံစံကိုအလင်းအမြန်ရောက်ရှိလာခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဟာအလုံးပါဝင်ရေးမှုကိုကန့်ဆွဲသလိုစူပောင်းကောင်းဆောင်မှုစံနှုန်းကိုလည်းအခြေပြုထားပါတယ်လို့ယာယီသမ္မတကြီးကဆိုပါတယ်။တော်လိုင်းအတွင်းအင်အားစုတွေအလုံးဝိုင်းဝန်းသဘောတူညီထားတဲ့နိုင်ငံရေးပုံသဘောတူညီမှုရရှိနိုင်မှာဖြစ်တဲ့အကြောင်းဒါကြောင့်ပဲ Federal Democracy ပြည်ညင်ပေါ်ထွက်လာခဲ့တာဖြစ်ပြီးအဲ့ဒါကိုနိုင်ငံရေးလမ်းပြမြေပုံတစ်ခုအဖြစ်အကြံဖတ်စစ်ကောင်စီကိုနှိမ့်နှင်းရမှာအသုံးပြုရမယ်လို့လည်းဆိုပါတယ်။ဆရာနာရှင်စနစ်အမြင့်ပြတ်တုတ်တင်ချိန်မုံရေးအတွက်မူကိုအခြေခံတဲ့တော်လှန်ရေးတိုက်ပွဲကိုဆင်နွှဲနေတာဖြစ်ပါတယ်။ဒါကြောင့် Federal Democracy ပြည်ညင်ကိုဆရာနာရှင်တော်လှန်ရေးအတွက်မိစာနှင်းနဲ့ကမဝါစာအဖြစ်အသုံးချတိုက်ပွဲဝင်ရပါမယ်လို့ယာယီသမ္မတကြီးကပြောပါတယ်။Federal Democracy ပြည်ညင်နှစ်နှစ်ပြည့် online ခန္ဓာကိုတိုင်းအနာကောင်ဆောင်တွေတော်လိုင်းအင်အားစုတွေလည်းတက်ရောက်ခဲ့ကြပါရဲ့ရှင်။ပြည်ရင်းသတင်းလွှာတွေကိုနားဆင်ခဲ့ကြရတာပါ။အခုဆက်လက်ပြီးတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုမတ်ရွှေကြည်ကပြောပြပေးမှာပါရှင်။ဟောင်ကောင်ခြေဆိုင် Sinet V Power ကုမ္ပဏီရဲ့လျှက်စစ်တအားထုတ်လုပ်ပေးခဲ့တဲ့ LNG တန်းခွေရေတင်တင်မော်ဟာစာချုပ်သက်တမ်းနှစ်နှစ်ကျော်ကြာကျန်နေသေးပေမဲ့လည်းမြန်မာစိတ်ကန်းကလည်းပြန်လည်ထွက်ခွာသွားပါတယ်။ NLD အစိုးရလက်ထက်ကရန်ကုန်မြို့နယ်နိုင်ငံတော်တအားပေးစနစ်ထဲလျှက်စစ်တအားဖြည့်ဆည်းပေးဖို့ရောက်ရှိခဲ့တဲ့ V-Power Energy Group ရဲ့ LNG တန်းငွေ3တအားပေးဖြန့်ဖြူးရေးတင်မော်ဟာရန်ကုန်မြို့ကနေမတ်လ13ရက်နေ့ကပြန်လည်ထွက်ခွာသွားတာဖြစ်ပါတယ်။အဲ့ဒီတင်မော်ဟာနိုင်ငံတော်အစ်စ်လျှက်စစ်တအားဝယ်ယူရေးလုပ်ငန်းတင်တာအောင်မြင်ပြီး2020ပြည့်နှစ်နိုဝင်ဘာလမှာရန်ကုန်မြို့တိလဝါစိတ်ကန်းကိုရောက်ရှိခဲ့တာဖြစ်ပါတယ်။ဒီတင်မော်တွေဟာတဘာဝတန်းငွေရီအာအုံပြူပြီးလျှက်စစ်တအားထုတ်လုပ်ခြင်းစီမံကိန်းကိုမြန်မာနိုင်ငံမှာပထမဆုံးစီမံကိန်းအဖြစ်ရွေးကောက်ခံအယက်သားအစိုးရကဆောင်ရွက်ခဲ့တာဖြစ်ပါတယ်။တစ်နှစ်ကိုမဂါဝတ်350ထုတ်လုပ်မယ်။တိလဝါစီမံကိန်းနဲ့မဂါဝတ်400ထုတ်လုပ်မယ်။တာကိတစီမံကိန်းတို့ကို2022ကုန်ပိုင်းမှာစတင်လည်ပတ်ဖို့9နှစ်စာချုပ်ချုပ်ဆိုခဲ့တာဖြစ်ပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီကနိုင်ငံသားငွေပေးချေနိုင်ခြင်းမရှိတာကြောင့်2021ဇူလိုင်လမှာစီမံကိန်းတွေကိုရပ်ဆိုင်းခဲ့တယ်လို့သိရပါဗျ။အခုလိုရပ်ဆိုင်းထားရကလည်းပြန်လည်မလည်ပတ်နိုင်တော့တာကြောင့်တိလဝါစိတ်ကန်းဒေတာအကွာအမှတ်34ဒေါဖင်ဂျက်တီမှာနှစ်နှစ်ကျော်ကြာရပ်နာခဲ့တဲ့အဆိုပါစွန့်ရင်တင်မော်ဟာမြန်မာနိုင်ငံကနေမတ်လ30ရက်နေ့မနက်ပိုင်းမှာပြန်လည်ထွက်ခွာသွားပြီဖြစ်ကြောင်းစွန့်ရင်ကုမ္ပဏီအရင်းမြစ်တွေကပြောပါဗျ။ကမ္ဘာ LNG စေနှုန်းမြင့်တက်လာခြင်းပြည်တွင်းမှာအမေရိကန်ဒေါ်လာလဲလှယ်နှုန်းမြင့်တက်နေခြင်းလျှက်စစ်ဝယ်လိုအားကျဆင်းခြင်းနဲ့စစ်ကောင်စီရဲ့ဝင်ကြီးဌာနဘက်ကလျှက်စစ်တအားကားတွေကိုပေးချေဖို့အခက်အခဲရှိလာခြင်းတွေကြောင့်ဒီစီမံကိန်းတွေကိုရပ်ဆိုင်းရခြင်းဖြစ်တယ်လို့လည်းဆိုကြပါဗျ။ထိုင်းဆိုရရဲ့သတ်မှတ်ချက်အရထိုင်းနိုင်ငံကိုတွားရောက်တဲ့မြန်မာနိုင်ငံသားတွေအတွက်အောက်တိုဘာလ1ရက်နေ့ကနေ2022ခုနှစ်ကစတင်ခွင့်ပြုခဲ့တဲ့45ရက်ဗီဇာမလိုပဲနေထိုင်ခွင့်သတ်မှတ်ချက်က2023ခုနှစ်ဧပြီလ1ရက်နေ့ကစလို့ကုန်ဆုံးတော့မှာဖြစ်ပါတယ်။အဲ့ဒီပြောင်းလဲသတ်မှတ်ချက်မှာမြန်မာနိုင်ငံအပြင်ကမ္ဘောဒီးယားလာအိုမကာအိုမွန်ဂိုလီးယားရုရှားနဲ့နိုင်ငံအချို့လည်းအပါအဝင်ဖြစ်ပါတယ်။ဒါကြောင့်ထိုင်းဆိုရဘက်ကဗီဇာမလိုနေထိုင်ခွင့်ကို14ရက်သတ်မှတ်ချက်ထက်ထပ်တိုးခွင့်ပြုတာမျိုးတစုံတရာမထုတ်ပြန်သေးတဲ့အထိအခုလို14ရက်သားဗီဇာမလိုပဲထိုင်းနိုင်ငံတွင်နေထိုင်ခွင့်ရကြမှာဖြစ်ပါတယ်။မြန်မာနိုင်ငံသားတွေအနေနဲ့
ဗီဇာမလိုပဲထိုင်းနိုင်ငံအတွင်း14ရက်နေထိုင်ပြီးနောက်မှာတော့နောက်ထပ်ရက်30ဗီဇာကိုတန်ယုံထောက်ခံချက်နဲ့ထိုင်းနိုင်ငံအတွင်းဗီဇာလျှောက်ထားဖို့သတ်မှတ်ထားတဲ့နေရာတွေမှာတက်တန်းတို့လျှောက်ထားနိုင်တယ်လို့သိရပါတယ်။ဒါပေမဲ့သတ်မှတ်ချက်နဲ့ကန့်သတ်ချက်ဆိုလည်းရှိနေတယ်လို့ထိုင်းရောက်မြန်မာတွေထံမှသိရပါတယ်။မြန်မာနိုင်ငံကလည်းစတင်ထွက်ခွာခြင်းကလေးက14ရက်ထပ်ပိုးတဲ့နေထိုင်ခွင့်ကိုလိုချင်သူတွေအတွက်တော့ထိုင်းတန်ယုံကလည်းရပ်ပေါင်း60ကြာနေထိုင်နိုင်တဲ့ဗီဇာကိုလျှောက်ထားတာကိုခွင့်ပြုပေးထားတယ်လို့ရန်ကုန်အခြေဆိုင်ထိုင်းတန်ယုံမှသိရပါတယ်။အခုလိုဗီဇာမလိုပဲ14ရက်ကြာထိုင်းနိုင်ငံအတွင်းနေထိုင်ခွင့်ကိုလည်း2015ခုနှစ်ဩဂတ်လကစတင်ပြီးထိုင်းဆိုရဘက်ကခွင့်ပြုပေးခဲ့တာလည်းဖြစ်ပါတယ်။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်၊ပြည်ပရောင်လုံသားလာစာနှုန်း2180ကျပ်၊ပြင်ပပေါက်စီ2865ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ 1580.5 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 2160 ကျပ်ပြင်ပပေါက်စီ 2165 ကျပ်ဥရောပဒရူရိုကိုစစ်ကောင်စီသတ်မှတ်စီ 2281.2 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 3118 ကျပ်ပြင်ပပေါက်စီ 3085 ကျပ်ထိုင်းတပတ်ကိုစကောင်စီတက်မဲ့စီ 61.33 ကျပ်ပြင်ပပေါက်စီ 82.35 ကျပ်မလေးရှားဒရင်ကစ်ကိုစကောင်စီတက်မဲ့စီ 484.84 ကျပ်ပြင်ပပေါက်စီ 660 ကျပ်ပေါက်စီရှိပါတယ်ဖော်ပြပါငွေလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုစစ်ကောင်စီတက်မဲ့စီ 23,16200 ကျပ်ရွှေကုန်တဲ့အတင်းတက်မဲ့စီ 23,16200 ကျပ်ပြင်ပပေါက်စီ 29,3500 ကျပ်15ပိတ်ရီတစ်ချပ်သားကိုစစ်ကောင်စီတက်မဲ့စီ 23,8438 ကျပ်ရွှေကုန်တဲ့အတင်းသတ်မှတ်စီ 23,8438 ကျပ်ပြင်ပပေါက်စီ 23,5562 ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစည်းနှုန်းတွေကတော့ဒီဇယ်တလီတာကို2095ကျပ်ပရီမီယံဒီဇယ်တလီတာကို2185ကျပ်Outday 92 တလီတာကို2150ကျပ် Outday 95တလီတာကို2240ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစာအုပ်စီဈေးနှုန်းတွေကတော့စာအုပ်စီတပိတ်တာကိုစကောင်စီတက်မဲ့ဈေး 4800 ကျပ်ပြင်ပပေါက်ဈေးမှာတော့ 8000 ကျပ်ကနေ 1000 ဝန်းကျင်ကျပ်ပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်ဆက်လက်ပြီးမြန်မာနိုင်ငံရဲ့တော်လှန်ရေးကာလအတွင်းပညာရေးနဲ့ကျန်းမာရေးဝန်ကြီးဌာနရဲ့ပြည်လဲထူထောင်ရေးလုပ်ငန်းစဉ်တွေရည်တည်ချက်တွေကိုမြို့သားညီညွတ်ရေးဆိုရပညာရေးနဲ့ကျန်းမာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာစောဝေဆိုကို NSD ကမေးမြန်းထားတဲ့အစီအစဉ်တွေကကောက်နှုတ်ချက်ကိုနားဆင်ကြရမှာပဲဖြစ်ပါတယ်ရှင်ဆရာကြီးရှင်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါဒီကျွန်တော်တို့ပြန်လဲထူထောင်ရေးနဲ့ပတ်သက်လို့ဆရာကြီးကလေတည်တည်ချာချာလေးလေးလေးနက်နက်ပြောသွားတာလေးရှိတယ်အဲ့လိုရှိသွားတဲ့အခါကျတော့ဒီပြန်လဲထူထောင်ရေးဟာအခုချိန်မှာဘာကြောင့်စဉ်းစားဖို့လိုတာလဲပေါ့နော်ဘာကြောင့်အခုခဏရတိုင်းစပြီးတော့လုံးကြရတာလဲဆိုတာကိုပြည်သူတွေရောပေါ့နော်တော်လန်ရေးအဲကျွန်တော်တို့လိုတော်လန်ရေးရဲဘော်တွေရောပြည်သူပြည်သားတွေရောသဘောပေါက်သွားအောင်ပေါ့နော်လိုအပ်ချက်ကလေးတစ်ခုဖြစ်တယ်ဆိုတာလေးကိုသဘောပေါက်သွားအောင်ဆရာကြီးရှင်းပြပေးပါလို့တောင်းဆိုပါစေရှင်။ကျေးဇူးပါကျေးဇူးပါ။ဟိုတရားကတော့တကယ်တော့ဟိုဒီအချိန်မှာအခုလိုမျိုးပေါ့နော်။မာဒေါ်လာရေးကအရန်ကိုခက်ခဲနေတဲ့အချိန်အများကပြောနေတာသူလဲနိုင်မှာမဟုတ်ဘူးကိုလဲနိုင်မှာမဟုတ်ဘူးလို့ပြောနေတဲ့အချိန်မှာဘာကိစ္စပြန်လဲထူထောင်ရေးကို
don't lie you, my bureau, a piano to draw you, pure little. Oh, bar, I loom me gum you, me nine, I loom me gum you, me rari, let's see the elu, see at the pop up bar. So, done up at the bureau, the tenoy, since I want to know root to eat on a pure ye. Chennai da o bono, good dollar ye, a chin needy, don't that be. Chennai ne, a chin needy, scenario look or a bono. Chennai ne, see my pilla nine, a king jinga. Jamia piano, domiosima bono, Jamia piano domiosi. Number take a rope, the noru nine noara. The noru nine noara, the noru kumno, a chila me, madden in the name, I don't know nine noara. Not has. Scenario the Kuaro, a Kulube, Menaimene, Uberibet Nepet, Menaimetine Bido, the Yijani, the Mamma Hole, Mimananga, through the Sagasari, Jizure Niaga, Dubai, now the Beka, a Dolan Yene, Kulumubono, Revolution, a Debeka Diana Rene. NUG, Akulu, NUG, the Mamo transition at NUG, Yizu needed, Kuna, Ocho needed, the Bile, Pianine. Daga, Dudia, scenario, Dudia Kenji. Nadia Kenji, Nega, Donoru Riga, Kuna, Lubono, O Diana, Dolai, Puezi, Dilu, Alunia, Lirima, Jange, Bido, Akulu, Mu, Sebido, the conflicts, Pianinale, Pianine. So, Eddie. Scenario, any achi any don't use alone. They have a pipi. General Rudri, eh? He need niari. General Rudri, she need niari. Go, General Rudri, a tea tong wood dread, tea salt food dragaro. Echini mafipita, since I am my way, Sura, Lieutenant Alon Lacame. Alon Lacame, Lieutenant. Now to Cugaro. The poison, the poison, a canalu, the dehidadin. Now, loot oot the yaw chinzi, a dressing army, suing leve. Ilu, not the nija in Baloman, the nija in Baloman, don't nija in Baloman, sue it. Ilu mu plan bono, Judin seaman yen, plan a program, a project, a strategy, diga, glorave. Era a tema, a kulumu, Bianle, 2 down years, or my binya yi yasu in Balumu, Sebido binya yu, 2 down domele, Sebido pobi gong on pobi a gong on, a kulubola, federal democracy ne kai on, look domele, suraga. Naga look good low ameha, look let to ameha. A lot of bear jama yisu lady dime. Along she needed a luri piduri bono, to do a tread. Dinne papia me, nomne papia me, surehaga, allude, mere sinani and mapibare, idola ygala dressina, rapibare. Eraha, that out di, yan lay to down yelu, who building lay yarebono, da mamma ho leve, sozo abure. Idola ye trim my sinide, ye do re to a service di beat upon a kulumu, ye do re jama ye songs of mubinya ye, wins how moody beat it, suraga. I'm a pimini, Luame, Kisabe, Pite. I don't know how to run look on my yap. The gay look, Eddie Lura, Malo Pusu, yeah. Because although I bear a scenario 1 to a baby, 2 to a baby, 3 to a baby, Eddie Lura, Malo, yeah. Kavajiga, Bionide, Amyaga, Bionide, Yamananga, ha. Face state Pitome, Sure Hareo, Yautoli. I don't know why Eddie Lum, you, Mapia, Jamma Hobo. General Kudi, General NUG, and Neo, Diana, Puezi, and Neo, Eddie Lum, Chiang, Josa, Beer, Song, and Lonely, Absidia, Mepsibau, a cool leve, Puezi, Alonga, Eddie Lu, Shiu, Miobi, a low lonely, Absidia, Mepsibu. I don't see Shiu, Miobi, a low low desura, Yijibare, Dolan Yi, the cool leve, Ion, Sayon, and Miau, Dolan Yule, Omnia, Ion, Saitalo. Don't lie ye a juijong, the Nijin, jui lare, a juigani, people lare, a chin need you, taint the engine, and he taint the tarate chin you, who do the outlook chin sure. Now got to have your man be loaded, Hariga, look to I am my baby today, look to not our Jojanabono. Any time a party of our palace, the NSC back at Romia Pioneer, it's not 3 time media.
အခုလိုမျိုးပေါ့နော်ကျွန်တော်တို့အခုဟို0နဲ့စခဲ့တာ3ညနဲ့စခဲ့တာအနေအခုဆိုရင်မြန်မာနိုင်ငံရဲ့50ရာခိုင်နှုန်း60ရာခိုင်နှုန်းပေါ့နော်ဒါနဲ့ပတ်သက်ပြီးကျွန်တော်တကယ်တီးကြတော့ကျွန်တော်ပြောစရာရှိတယ်အဲ့တော့အဲ့ဒီလိုမျိုးဟိုကိုကထိန်းချုပ်လာနိုင်တယ်ထိန်းချုပ်လာနိုင်တယ်ဆိုတာနဲ့ပတ်သက်ပြီးအဲ့စကလုံးကိုဟိုနည်းနည်းလေးဒီနားလေးမှာရှင်းပြရရင်ကျွန်တော်အမြဲအခုလောလောဆယ်ကျွန်တော်ပြောနေတယ်အားလုံးလည်းဒီမှာတာတိုင်းရွာကိစ္စပေါ့နော်တာတိုင်းရွာဒီစကိုင်းတိုင်းမြင်းမူကတာတိုင်းရွာတာတိုင်းရွာကိုဘဒူထိန်ချုပ်နေလေတာတိုင်းရွာကဘယ်လိုခုနစကားစကားပိုင်တာလားကျွန်တော်တို့ပိုင်တာလားစကားစကားထိန်ချုပ်တော့ကျွန်တော်ထိန်ချုပ်တာလားလို့မေးစရာရှိအဲ့ဒီဟာကိုကျွန်တော်မှအဖြေရှိတယ်တာတိုင်းရွာကလူ18ယောက်ကိုတတ်သွားတယ်အမျိုးသမီး2ယောက်ကိုမဒိန်ကျင်သွားတယ်နော်ရွာကိုမီးရှို့သွားတယ်ဒါပေမဲ့အဲ့ဒီရွာကိုစကားစမပိုင်ပါဘူးအဲ့ဒီလိုမျိုးမလုတ်ခင်တုန်းကရောအဲ့ဒီလိုမျိုးလုတ်နေတုန်းကရောအဲ့ဒီလိုမျိုးလုတ်ပြီးတော့အခုချိန်လဲပဲကျွန်တော်တို့ဒီပြည်သူနဲ့ NUG ကပဲကျမ်းမာရေးဆောင်ရှားမှုအခုလဲကျွန်တော်တို့ပေးတယ်မတိုင်ငင်ကလဲကျွန်တော်တို့ပေးရပညာရေးဝင်ဆောင်မှုမတိုင်ငင်ကလဲကျွန်တော်တို့ပေးတယ်အခုလဲကျွန်တော်တို့ပေးဒါကြောင့်အဲ့ဒီလိုမျိုးသူတို့တွေရရဆက်ဆက်တာတတ်တာဖြတ်တာတွေလုတ်တာအဲ့ဒီဒေတာအဲ့ဒီနေရာအဲ့ဒီရွာနဲ့အဲ့ဒီမြေကိုတကယ်တမ်းပိုင်တာကတော်လှန်သောပြည်သူတွေပဲပိုင်တာ။ဒါကြောင့်အဲ့ဒီရွာရဲ့ပြန်လည်ထူထောင်ရေးကိုတကယ်လုပ်မဲ့လူတွေကဒီဘက်ကပြည်သူတွေနဲ့ကျွန်တော်တို့တော်လှန်ရေးဘက်တော်သားတွေနဲ့ NUG ကပဲလုပ်ရမှာလို့ကျွန်တော်ဆိုလိုချင်တာဖြစ်တယ်။ဒါကြောင့်အဲ့ဒီလူမျိုးအခုလူမျိုးကျွန်တော်တို့ဟိုပြည်သူတွေပိုင်တဲ့ပြည်သူတွေအခုလူမျိုးထိန်းချုပ်ထားတဲ့နေရာဒေသတွေရဲ့ပြန်လည်ထူထောင်ရေးဆိုတာတော်လာရင်းနဲ့အတူတူမစင်းစားလို့ဘယ်လိုစင်းစားမှာလဲဆိုလို့ကျွန်တော်အားထားမေးချင်တာပြောချင်တာအဲဒါအောင်ကျွန်တော်တို့တွေကတပြိုင်နဲ့တည်းလို့ရမယ်တပြိုင်နဲ့တည်းလဲလုံနေတယ်လို့ကျွန်တော်ကပြောချင်ဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကြီးရှင်အဲ့တော့ဒီလိုမျိုးလေးတိတိကျကျဘာပဲဖြစ်ဖြစ်အခုနီးစပ်နေတဲ့နမူနာလေးရလဲရှိနေတဲ့အခါကျတော့ဒါလေးကိုကောက်ပြီးတော့ကောက်ယူပြီးရှင်းပြလိုက်တဲ့အခါကျတော့ဒီလိုထူထောင်ရတယ်ဒီလိုလုပ်ရတယ်ဒါကြောင့်မလို့ဒါတွေကဒါနောက်ဆက်တွဲဖြစ်စင်နေပေါ့နောက်ဆက်တွဲဖြစ်စင်မှတိုင်ရင်မှလည်းဝင်ဆောင်မှုတွေကဘလို့ပေးထားရတယ်ဒါကြောင့်မလို့အဲပို့ပြီးတော့ဟိုအသက်ဆက်ပြီးရှင်တန်တဲ့အခါမှာအထောက်အကူအများကြီးဖြစ်တယ်ဆိုတာမျိုးဟိုပြောပြနိုင်တဲ့အတွက်ဟုတ်ဆိုင်အများကြီးပဲကျေးဇူးတင်ပါတယ်ရှင်အဲ့လိုမျိုးဒီပြန်လဲဒူတောင်ကြီးကိုတပြိုင်နဲ့လောက်ကြတဲ့အခါမှာဆရာကြီးတို့အနေနဲ့ဘလို့အခန်းခဏတွေကိုပို့ပြီးတော့ဦးစားပေးပြီးတော့လောက်ဆောင်နေပါတယ်ပြီးတော့ဘလို့ခန်းခဏမျိုးတွေကပိုပြီးဦးစားပေးပြီးလှုပ်ဆောင်တင်တယ်လို့ထင်ပါတယ်ဆရာကြီးရှင်အဲ့တော့ဒီပြန်လဲထူထောင်ရေးဆိုရဲဟာပြန်လဲထူထောင်ရေးဆိုတာတကယ်တော့ဟိုကျွန်တော်တို့ဟိုစကလုံးနောက်တစ်မျိုးနဲ့တုံးပြောရရင်အခုလိုမျိုးတော်လန်ရေးကြောင့်စောစောကျွန်တော်တို့ပြည်သူတွေရဲ့လက်ထဲကိုယောက်လာတာပေါ့နော်အရင်တော့စကကာရဲသူ့ရဲ့အုပ်ချုပ်ရေးမှုတွေပါနေစီမံခန့်ခွဲပြီးလုပ်နေတာကနေအခုပြည်သူတွေကစီမံခန့်ခွဲတဲ့အားတွေဖြစ်လာတာပေါ့နော်အဲ့ဒီလိုမျိုးဖြစ်လာတဲ့ဒီနေရာဒေသတွေကိုကျွန်တော်တို့တွေစောစောလို့အရင်ဆုံးတော့ဟိုတရားကိုကျွန်တော်တို့ဟိုတကယ်တမ်းတော့ဟိုစစ်နဲ့တိုက်ပြီးသိမ်းစရာမလိုပါဘူးပြည်သူကတရားကိုဟိုပြည်သူကအဲ့နေရာမှာရှိတဲ့ပြည်သူကတော်လန်ရေးနဲ့အတူတူရှိနေပြီးတော့ဒီမြေဒီဒေသကိုပြည်သူကပိုင်နေတာပေါ့နော်တကယ်တမ်းတော့အဲ့လိုနေရာတွေအများကြီးပေါ့အဲ့လိုပြည်သူပိုင်နေတဲ့ပြည်သူကထိန်းထားတဲ့သိမ်းထားတဲ့နေရာတွေကိုကျွန်တော်တို့တွေကတခါတည်းသူတို့အတွက်ပြန်လည်ထူထောင်ရေးစောစောပြောတဲ့ပညာရေးကျန်းမာရေးဓာရီကိုစဉ်းစားပြရအောင်အဲ့လိုစဉ်းစားတဲ့အတွက်လုပ်ပြရမှာပေါ့နော်။ဒါကြောင့်သူကဟိုအရင်တုန်းကဟိုတခြားအရင်ဖြစ်ခဲ့တဲ့ဒေါ်လာရေးတွေနဲ့မတူဘဲနဲ့အခုဟာကတော့တကယ်တော့ဒီဟိုပြည်သူရဲ့စန္ဒာတွေရောနောက်ဟိုအခြေအနေရောပေါ့နော်ဒါကိုဖွဲ့စည်းထားတဲ့ခုနတိုင်းရင်သားဒေသတွေမှာဆိုရင်တိုင်းရင်သားအခွင့်အရေးတွေအကောင်ဆောင်တွေတိုင်းရင်သားစီမံခန့်ခွဲမှုတွေလုပ်တယ်ဒီလိုမျိုး NUG အနေနဲ့လက်တွဲပြီးအဲ့အရာတွေကိုလုပ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလုပ်တဲ့နေရာမှာဒါကြောင့်ကျွန်တော်တို့ဒီ NUG အနေနဲ့ဟိုတိုင်းရင်သားတွေအနေနဲ့ရော interim ဆိုတဲ့ interim council တွေ interim စီမံခန့်ခွဲမှုတွေပေါ်လာတာပေါ့နော်အဲ့တော့တကယ်တော့ NUG ကအားလုံးသိရတဲ့အတိုင်းပဲinterim NUG ဖြစ်တယ်။က
ကြာကာလအမျိုးသားညီညွတ်ရေးအစိုးရပဲဖြစ်တာတကယ်တမ်းတော့ပြီးရင်ခုနအသွင်ကူးပြောင်းရေးနောက်ထပ်ကြ Federal Democracy တွေ့သွားတာဖြစ်အဲ့တော့ဒီ interim မှာသို့သော် transitional အတွက်အနာဂတ်အတွက်ပြင်ဆင်ခြင်းတို့သို့သော်ပြန်လည်ထူထောင်ခြင်းတို့လုပ်မထားရင်ဘယ်လိုလုပ်ပြီးခုဘက်က transition ကိုအကောင်းဆုံးဖြစ်အောင်ကုလို့ရမလဲမကူးနိုင်မလဲဆိုတာဒါအားလုံးသိပြီးသားဒါကြောင့်လည်းပဲအခုအချိန်မှာစိုးစောရလို့ပေါ့နော်စကိုင်းတို့မကွေးတို့ကျွန်တော်လေချောင်းရံတို့ကာကွယ်ဖို့လုပ်တယ်ဒါတွေအတွက်လည်းကျွန်တော်စူးစမ်းနေကြသလိုတစ်ဖက်ကလည်းခုနကပြောလို့စစ်ကြောင်းထိုးလာတာတွေအခုဆိုရင်ပြည်နယ်တွေများကာကွယ်နိုင်အောင်လုပ်ကြတယ်ဆိုတော့အဲ့ဒီလိုမျိုးလုပ်နေရတဲ့ဒီသားချိန်မှာအခုအချိန်မှာစီမံခန့်ခွဲမှုတွေတကယ်လို့ဒါအဲ့လိုပြန်လည်ထူထောင်ခြင်းနေတော့စီမံခန့်ခွဲမှုတွေကိုအုပ်ချုပ်ရေးတရားစီရင်ရေးပညာရေးကျန်းမာရေးဆိုတဲ့လူသားချင်းစာနာမှုရေးခုနတရားရေးဆိုတော့တရားရေးနဲ့ပတ်သက်တဲ့အခွန်အတုပ်ဒီလူဟာမျိုးတွေကအစအဲဗန္ဒာရေးဆိုတာတွေကအစမလုပ်ရင်အဲ့ဒီနေရာတွေကတေချာစနစ်တကျတာမလုပ်ရင်အဲ့ဒီနေရာတွေဘာဖြစ်သွားမလဲဆိုတော့အဲ့ဒီနေရာတွေဟာစီမံအုပ်ချုပ်မှုခန့်ခွဲမှုတွေမရှိတဲ့အာတရားစီရင်ရေးစုမှုရေးမှာမရှိတဲ့အရန်ကို chaos ပေါ့နော်အဲ့လိုမျိုးဟိုဖြစ်သွားလိမ့်မယ်အဲ့လိုမျိုးပြတ်သွားလိမ့်မယ်အဲ့ဒါကို face state အဲ့လို face state မဖြစ်အောင်တစ်ဘက်ကဒါကိုထိမ့်မှုလို့ဒါကြောင့်လေခုစဉ်တိုင်းသားကောင်းဆောင်နေရောကျွန်တော်တို့လက်ရှိအခြေအနေရအစိုးရမြို့သားညီညွတ်ရေးအစိုးရနေရော interim ကြာကာလစီမံခန့်ခွဲမှုဆိုတဲ့ပုံစံကိုဟိုလှုပ်လာအဲ့ဒီလိုကြာကာလစီမံခန့်ခွဲမှုတွေလုပ်တဲ့အချိန်မှာဒီ NSD ကပြောပြောနေတဲ့ Federal Principle တွေအရေးကြီးလာတယ်။အရေးကြီးလာတယ်။သူကအခုအရင်တုန်းကပြီးခဲ့တဲ့ဟို2008ဖွဲ့စည်းပုံနဲ့စီမံခန့်ခွဲအုပ်ချုပ်ပုံနဲ့ဒီအချိန်မှာစီမံခန့်ခွဲလို့မရဘူး။နောက်တစ်ခုကတော့ဒီဟာမှာစိုးစောပြောလို့ Federal Democracy နဲ့ Federal Principle နဲ့ဟာလေခုစီမံလက်စုပ်လက်ကမ်းမကြည့်သေးဘူး။ဆိုတော့ဒါကြောင့်ဒီနေရာကြီးတွေမှာဒီလိုကြာကာလစီမံခန့်ခွဲမှုတွေအတွက်တကယ်တော့ဒီ NS ရပြောပြောနေတဲ့ transitional constitution ဆိုတာလိုတယ်လိုတယ်အဲ့ဒါကိုကျွန်တော်တို့လူတွေအခုချိန်မှာအဲ့ဒီ federal principle တွေနဲ့လဲကိုက်တဲ့အဆင်ပြေတဲ့ပေါ့နော် transition အခုလိုအချိန်အပြောင်းတကယ်တော့အဲ့ဒီနေရာတွေဥမာကရင်နီလိုနေရာမျိုးတွေဟိုချင်းလိုနေရာမျိုးတွေအခုစကိုင်းတချို့နေရာတွေမကွေးတချို့နေရာတွေကစကားစာမရှိတော့ဘူးလေစကားစာမရှိတော့ဘူးသူတို့မလာနိုင်မလာနိုင်တဲ့နေရာတွေအများကြီးရှိအဲ့ဒီမလာနိုင်တဲ့နေရာတွေဟာတကယ်တော့ဘာဖြစ်သွားပြီလဲဆိုတော့စစ်အာဏာရှင်မရှိတဲ့စစ်ခုနလိုကောင်းစီမရှိတဲ့နေရာဖြစ်သွားပြီအဲ့ဒါဆိုရင်နောက်တစ်ဆင့်ကဘာလဲဆိုတော့ Federal Democracy ကိုသွားရမယ်နေရာဖြစ်နေအဲ့ဒီလိုနေရာတွေက interim ကိုကျော်ပြီးတော့ transition ကိုရောက်နေအဲ့ transition ကိုရောက်နေတဲ့နေရာတွေမှာတကယ်တော့အဲ့ transitional constitution ကိုအသုံးချနိုင်ရင်အသုံးချရင်အကောင်းဆုံးပဲ။ဒါကြောင့်အဲ့ဒါလိုအပ်တယ်။အဲ့တော့သို့သောဟာကိုပြန်ကောက်ရရင်အခုလိုမျိုးပြန်လည်ထူထောင်ရေးတွေပြည်သူလူထုအတွေ့ဝန်ဆောင်မှုတွေသို့သောဟာပြောတယ်အဲ့ဒီလူဒေသတွေမှာတရားဥပဒေစိုးမိုးမှုတွေအဲ့ဒီဒေသတွေရဲ့စီးပွားရေးလူမှုရေးတွေလုပ်နိုင်ဖို့အတွက်ပြန်လည်ထူထောင်ရေးတွေလုပ်ဖို့အတွက်အနာဂတ်အတွက်ပြင်ဆင်မှုအတွက်ကအဲ့အရေးကြီးတယ် transitional constitution အရေးကြီးတယ်ဒါကြောင့်ကျွန်တော်က NSD ကိုသဘောတူတယ်ဒီဘက်ကပြောနေတဲ့ဟာကိုကျွန်တော်တို့တွေအဲ့အရာတွေကိုပြင်ဆင်ဒါကြောင့်လည်းပဲခုချိန်မှာတိုက်တွန်းနေတာကျွန်တော်တို့ NUCCO ရောဒိုင်းရင်သာအဖွဲ့အစည်းများရော NUG ကိုရောကျွန်တော်တို့ကတိုက်တွန်းနေတယ်တွန်းအားလည်းပေးနေတယ်ကျွန်တော်တို့လည်းနေ့တိုင်းဒီကိစ္စနဲ့ပတ်သက်ပြီးတော့ဆွေးနွေးပြီးတော့ဒါကိုတိုင်ပင်ပြီးဆောင်ရွက်နေတယ်ဒါဟာအမြန်ဆုံးဒီအချိန်မှာလိုအပ်နေပြီ။ဘာဖြစ်လို့လဲဆိုတော့အားလုံးစကားစမရှိတော့ဘူး။စကားစကိုရန်ကုန်နေမန္တလေးကနေတိုက်ထုတ်ပြီးမှအဲ့ဒီဟာကိုလုပ်ရင်မညမီတော့အချိန်မမီတော့နိုင်ငံလုံးမှာရှိနေတဲ့အခုလိုမျိုးထိန်းချုပ်ထားတဲ့တိန်းထားတဲ့ကျွန်တော်တို့ကတိုက်ပြီးတိန်းဆောင်လို့ပြည်သူကအဲ့ဒီနေရာမှာစကားစကိုလက်မခံတာနဲ့အဲ့ဒီနေရာဒေသတွေကပြည်သူလက်ထက်ရောက်အဲ့ပြည်သူလက်ထက်မှာရှိနေတဲ့နေရာဒေသတွေရဲ့စီမံခန့်ခွဲအုပ်ချုပ်မှုတရားဥပဒေစိုးမိုးမှုနဲ့ပြန်လည်ထူထောင်ရေးတွေဟာဒီနေ့ဒီအချိန်လုတ်ပါမ
now yet the dread, a simple mamulu, you know, at our bureau, that are, you know, the aluminum alone and would regard or buy ye chilezo in, which Hakala Siman can go murima, Kuzu Pupu Miala, Niatita Pupu Jela, Elupu Jela, ne a mia, season each other, the federal democracy, a kuna, two long ye dread, a sim ye me, a naga, kuna, lanjang dread, transitional. Constitution, transitional Siman Kangwe Ocho Mu, transitional Quezi Boma, Lu Anne, Lodononin, Yoja Marel, Jesua. A Dibat, Swinny Wiley Udo, Jare, O Natang Media Pidu Dying Ale, the Alchinzi Dying Ale, the Wajan Nita Pido, a Baba Pipi Sedema, Ada Jamelule, Yonji Vare, Nataka, D. Yaji Sagada Neo Jam, Jare. Counts on Bangale, where DDU counts on me, counts on Bangale, Jalushi, where to do Parcello Jamles Ragule, who Bido Martini Shaja, the Boba Bido, and yes, and then Los Angelule, don't you know the Marasia Tish? Oh, I also knew Pierre to Jesu de Marasia Tish. Also, on the Alo, where CD Alo, the Diao Bolet, and Oroku, the NSTA, Lime Howlet, to let Nathan Malimelut no Timare, in Nathan being living, Nathan Yone. So, so I look web on a piece of the motivation. Yeah, I did tell you, name a cow, do you do you need to have gentle of gentia? Cook ganja alike. Bowen, look shall like my swing, teach our way. Zero federal democracy, nanga. I mean, I don't yaw to am of all. Yellow arm, yellow arm. Yellow arm, I am his salvation. A good salad bureau, Bianca season didn't set it. Diana did I read a garden we, Diana read the name in Rigo Susie then sat Tara season old Nasin Jama Washim. Ming Labashan, I get a gammy madrin, PNIA, Mashla, Tongs at the end of the season we go Saturday, Nibabi, T season Haro, Dina did our retake at the Dinway, Dinaria at the net and Yenu, Susie did set her up, Chipari, Nizim Yamasanoje, Yenikunanai, San Amenikani, Kunanai, Quetti, Line two, such how me does, according to the Makonto, Mika has map, how you not how they marry, Juma Hamina. ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီလက်အောက်မှာမှတ်ပုံပြန်မတင်တဲ့နိုင်ငံရေးပါတီတွေကိုအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကဂုံပြူလိုက်ပါတယ်။ထိုင်းမြန်မာနယ်စပ်တန်လွင်မြစ်ကန်ကပြူဟာမြောက်မဲကထာလို့ခေါ်တဲ့စစ်ကောင်စီစခန်းကိုကရင်ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်စစ်တွေမှာစစ်ကောင်စီခေါင်းဆောင်ကလာရောက်ခဲ့တဲ့အကြောင်းသ
ကြောင့်ဘာတွေဖြစ်လာမလဲဆိုတဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြားရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင်စစ်ကောင်စီရဲ့အတူယောင်ရွေးကောက်ပွဲမှာပါတီမှတ်ပုံတင်မတင်ပဲရွေးကောက်ပွဲကိုအသိမှတ်မပြုကြတဲ့နိုင်ငံရေးပါတီတွေကိုလေးစားကုန်ပြုတယ်လို့အမျိုးသားညွန့်ကြီးရဲ့ဆိုရ NUG ယာယီတမ်ဒါဒူဝါလရှိလာကမတ်လ28ရက်နေ့က NUG ရဲ့စစ်နေကြံမြောက်စည်းဝေးမှာပြောကြားလိုက်ပါတယ်အခုဆိုရင်စစ်ကောင်ဆောင်ဟာတူရဲလက်ဝေခံလက်နက်ကန်ဖွဲ့စည်းကိုလည်းကောင်းကောင်းမထိန်ချုပ်နိုင်တော့တဲ့အပြင်လက်တွေ့မှာလည်း NUG ရဲ့ဆိုရနဲ့ပြည်တွကာကွယ်ရေးတပ်ဖွဲ့တွေကနေမြေစိုးမိုးထားနိုင်မှုကိုထိတ်လန့်ကြောက်ရွံ့စိုးရိမ်နေကြတယ်လို့ဒူဝါလရှိလာကပြောပါတယ်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရေးကောက်ပွဲကော်မရှင်ကတော့နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်တဲ့ NLD ပါတီနဲ့အတူပါတီပေါင်း40ခုနိုင်ငံရေးပါတီအဖြစ်ကနေဖြတ်သိမ်းတယ်လို့မတ်လ28ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ပြည်သူ့စံတန်းနဲ့ညီရေးကောက်ခံကိုယ်စားလှယ်အများစုပါဝင်တဲ့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH ကနေစစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံရေးကောက်ပွဲကော်မရှင်ကိုတရားမဝင်ကြောင်းကြေညာထားပြီးဖြစ်တဲ့အတွက်နိုင်ငံရေးပါတီတွေကိုဖြတ်သိမ်းကြောင်းကြေညာချက်ဟာတရားမဝင်တဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြောရေးဆိုခွင့်ရှိသူကိုနေဘုံလကသတင်းစာရှင်းလင်းပွဲတစ်ခုမှပြောဆိုထားပါတယ်
ကောဒူးလေအုတ်ချုံနယ်မြေဖာပွန်ခရိုင်တွင်းမှာရှိတဲ့စစ်ကောင်စီအတွက်စစ်ရေးဗျူဟာမြောက်တဲ့မေကထာတပ်စခန်းကို KNL တပ်မဟာ၅ပူပေါင်းအဖွဲ့က45မိနစ်နဲ့တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KNU တပ်မဟာ၅ကမတ်လ30ရက်နေ့ရက်စွဲနဲ့သတင်းထုတ်ပြန်ထားပါတယ်။ထိုင်းနယ်စပ်တန်လွင်မြစ်ကမ်းနားမှာရှိနေတဲ့စစ်ကောင်စီတပ်ရဲ့မေကထာစခန်းကိုပြီးခဲ့တဲ့မတ်လ28ရက်နေ့မနက်9နာရီအချိန်လောက်မှာကရင်မျိုးသားလူမျိုးရေးတပ်မတော် KNL တပ်မဟာ၅ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူလိုက်ပြီးတဲ့နောက်တိုက်ပွဲကြာချိန်ဟာ45မိနစ်သာကြာမြင့်ခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။တိုက်ပွဲအပြီးစစ်ကောင်စီတပ်ဖွဲ့က16ယောက်သေဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကဒဏ်ရာရရှိတဲ့သူတွေထဲက9ယောက်ကတော့ထိုင်းနိုင်ငံပတ်ချံကိုကူးခတ်လွတ်မြောက်သွားခဲ့ပါတယ်။လက်ရှိမှာတော့ထိုင်းစစ်တပ်ကဆေးကုသမှုပေးနေတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။မဲကထာစခန်းကိုပြန်လည်သိမ်းယူအပြီးမှာတော့စစ်ကောင်စီတပ်ရဲ့လက်နက်ကြီးလက်နက်ငယ်မျိုးစုံစုစုပေါင်း23လက်နဲ့ကြီအတောက်3000ကျော်အပြင်ဆက်သွယ်ရေးဆက်စကားပြောဆက်ဖုန်းတက်ခဲဘူးနဲ့စစ်ပေါင်းမိတွေကိုသိမ်းဆည်းရမိခဲ့တယ်လို့တပ်မဟာ၅ကထုတ်ပြန်ပြောဆိုပါတယ်မတ်လ30ရက်နေ့မွန်းလွဲတနင်္လာချိန်မှာဒီမော့ဆွန်မြို့နယ်ရှစ်ဖြတ်ချမ်းကိုစစ်ကောင်စီလေကြောင်းတုံးပြူတိုက်ခိုက်ခဲ့တဲ့အတွက်အမျိုးသားတယောက်ထိမှန်သေဆုံးပြီးအထက်တန်းကျောင်းစာတင်ကျောင်းတစ်ကျောင်းထိမှန်ပျက်စီးခဲ့ရပါတယ်လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အသက်25နှစ်အရွယ်မျိုးသားတဦးထိမှန်သေဆုံးခဲ့တယ်လို့ဒဏ်ရာရရှိတဲ့သူတွေလည်းရှိခဲ့တယ်လို့ဒီမော့ဆွန်မြို့နယ်ရှစ်ဖြတ်ချမ်းကဒေသခံတယောက်ကပြောပါတယ်တပင်ဒီမော့ဆိုမြို့နယ်ခြေဆိုင်ခလျာတစ်တုံရနှစ်တက်ကနေလက်နေကြီးအချက်အရေမြောက်များစွာပြစ်ခတ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်မတ်လ9ရက်နေ့ကစပြီးဒီမော့ဆိုမြို့နယ်ရှစ်ဘက်ချမ်းမှာစစ်ကောင်စီတပ်ကစစ်ကြောင်းတုံးကြောင်းအင်အား300ကျော်နဲ့စစ်ကြောင်းထိုးစစ်ဆင်မှုတွေကြောင်းဂရီနီဒေသခံကကွယ်ရေးတပ်ဖွဲ့တွေနဲ့မတ်လ30ရက်နေ့ဒီတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ကတေဆုံးသူတရားဝင်ကျင်ရှိနေပြီးထိခိုက်ဒဏ်ရာရရှိသူအများအပြားရှိတယ်လို့လည်း KNDF တာဝန်ရှိသူတွေကပြောပါတယ်။တအပြင်ဒီမော့ဆိုရှစ်ဘက်ချမ်းတိုက်ပွဲတွင်လက်နက်ခဲယံအမြောက်များကိုပူပေါင်းတပ်ဖွဲ့ဖက်ကသိမ်းဆည်းရမိထားပါတယ်။အထိနာနဲ့စစ်ကောင်စီတပ်ကဒီမော့ဆိုမျိုးအရှစ်ဘက်ချမ်းကိုလေကြောင်းဦးတီတိုက်ခိုက်မှုကိုပြုလုပ်နေတာဖြစ်တယ်လို့လည်းဒေသခံတူကပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါ။စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကစစ်တွေမျိုးကိုလာရောက်နေပါတယ်။ဒါဟာဆိုရင်ရခိုင်မှာအပြည့်ရက်ပြည့်နောက်ပိုင်းဒုတိယအကြိမ်မြောက်လာရောက်ခဲ့တာဖြစ်ပါတယ်။အာနာသိန်းကောင်းဆောင်ဟာစစ်တွေမှာဘယ်တွေသွားပြီးဘာတွေလုပ်နေတယ်ဆိုတာကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးဆောင်တဲ့အဖွဲ့ကဒီကနေ့မနက်6နာရီကျော်မှာပင့်ဖိတ်ထားတဲ့ဆရာတော်သင်္ဃာတော်တွေကဇီတီတော်ရင်ပြင်မှာပရိတ်ရွက်ဖက်ပူဇော်ခဲ့ပြီးမနက်7နာရီကျော်လောက်မှာဇီတီတော်ကိုပရိတ်ရည်တွေနဲ့လှစ်ပတ်ပတ်ဖြန်ပူဇော်ခဲ့ကြတယ်လို့သိရပါတယ်အဲ့ဒီနောက်မှာရခိုင်ရိုးရာမင်္ဂလာစေတော်တွေနဲ့တိခတ်ပူဇော်ပြီးစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးဆောင်တဲ့အဖွဲ့ကဆွေရထားနဲ့ထီတော်သစ်ကိုတည်ယူကောင်းဇီတီတော်မှာတင်လှူခဲ့ကြတာဖြစ်ပါတယ်လောကနန္ဒာစီရီတော်အနေနာမှာရှိတဲ့မြို့ခန့်အမျိုးသမီးတူကတော့အခုလိုပြောပါရစေ။မနေ့စောပိုင်းလောက်ကတော့ပြည်နေရနာတယ်၊၈နာရီကျော်လောက်တော့တရားခွင်တွေနဲ့စီရီတော်ကိုလှည့်လေကြတယ်။၉နာရီလောက်ကတော့၉နာရီလောက်ကတော့စီရီဖက်ကိုဆွေးရချားတွေနဲ့ဒီ UB ထီတော်တင်နေသူ့အနေနဲ့ဒီထီတော်တင်ပွဲကိုအကြောင်းပြလို့တစ်ခိုင်မှတင်ကြီးအရှင်းတဲ့အသွင်ကြီးရှိနေကြရဲ့။ခိုင်နဲ့စည်ရင်းနိုင်ငံရဲ့အစီအပြေရှင်တဲ့သဘောလိုမျိုးတွေစစ်တွေမျိုးရင်းနေစုရက်ကမှ1999ခုနှစ်ကစစ်အာဏာရှင်ဟောင်းအကြီးစားဗိုလ်ချုပ်မူကြီးတန်းရွှေကတီထောင်ကိုးခွေခဲ့တဲ့လောကနန္ဒာစီရီတော်ကိုထီတော်သည်တင်လှူတာဟာစစ်ကောင်စီဥက္ကဋ္ဌရဲ့ရတရားအစီအစဉ်တွေလည်းပါတယ်လို့ဒေသခံတွေကပြောဆိုမှုတွေရှိနေကြပါတယ်ထီတော်သည်တင်လှူနေစဉ်အတွင်းလောကနန္ဒာစီရီတော်ပရင်ဝင်အတွင်းကိုအစိုးရအဖွဲ့တာဝန်ရှိသူတွေနဲ့ဌာနဆိုင်ရာတွေကသာဝင်ထပ်သွားလာခွင့်ရကြပြီးစီရီတော်ရဲ့ဝင်းပေါ့မဝါတွေမှာရင်းနဲ့စစ်ကောင်စီတပ်သားတွေကလုံခြုံရေးအပြည့်နေရာယူထားကြကရုတ်ခန့်တွေကိုဝင်ထွက်သွားလာခြင်းကန့်သတ်ထားခဲ့ပြီးအထင်ကရလမ်းစုံလမ်းခွာတွေမှာလည်းလုံခြုံရေးရင်းနဲ့စစ်ကောင်စီတပ်သားတွေကိုတင်းတင်းကြပ်ကြပ်ချထားတယ်လို့ရုတ်ခန့်တွေကပြောပါတယ်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာစစ်တွေကိုရောက်ရှိနေစဉ်အတွင်းစစ်တွေတက္ကသိုလ်မှာမိမစကားတွေပြောကြားခဲ့ပြီးစစ်တွေကံတော်ကြီးရေကန်နဲ့စစ်တွေမျိုးကံနာလန်ကအပန်းဖြေစခန်းတွေကိုသွားရောက်ကြည့်ရှုခဲ့ပါတယ်။
ပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာ26ရက်နေ့မှာရခိုင်တော်အေအေနဲ့စစ်ကောင်စီတို့အကြားနှစ်ဖက်အပြည့်အခက်နားလည်မှုနဲ့ရက်စဲခဲ့ပြီးတဲ့နောက်အာဏာသိမ်းစစ်ကောင်ဆောင်ဟာအခုလိုရခိုင်ကိုနှစ်ကြိမ်ကြိမ်တိုင်းကိုယ်တိုင်လာရောက်ခဲ့တာဖြစ်ပါတယ်ချင်းပြည်နယ်ထန်တလန်မြို့နယ်ခွာဖိုးကြီးရွာတဲကိုစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အသက်10နှစ်အောက်ကလေးငယ်2ယောက်အပါအဝင်အရက်သားပြည်သူ6ယောက်သေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အကြောင်းဆိုကိုတော့ကိုရောဘတ်ကသတင်းပေးပို့ထားပါတယ်ထန်တာမြုတ်ကနေ3မိုင်လောက်ကွာဝေးတဲ့ခွာဖိုးရွာငယ်လေးတရွာကိုမလ30ရက်နေ့မနေ့ပိုင်း10နိုင်ဝင်းကျင်လောက်မှာမြေပြင်တိုက်ပွဲဖြစ်ပွားမှုတစုံတရာမရှိဘဲစစ်ကောင်စီတပ်ဖွဲ့ကတိုက်လေရင်အပါအဝင် MI-35 ရဟတ်ယာဉ်တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တာလို့ချင်းမြူသားတအူ CNF ပြောရေးဆိုခွင့်ရှိသူစလိုက်ထက်နေကပြောပါတယ်စစ်ကောင်စီရဲ့ဘုံကျဲလေယာဉ်နဲ့ MI-35 ကတိုက်ခိုက်တဲ့ဘုံကျဲတဲ့အလုံးဘုံကျဲအလုံးက6ကျင်လောက်ရှိတယ်ကြဲချတာပေါ့ပြီးတော့ကုသလောအဲ့ဒီထန်တလန်နဲ့အဲ့ဒီတဝိုက်မှာမြေပြင်တိုက်ပွဲတွေဘာမှမရှိဘူးတဲ့တဲ့ချင်မှာအဲ့ဒလိုကောင်စီကနဲ့လာပြီးတော့ဘုံကျဲတိုက်ခိုက်စစ်ကောင်စီတပ်ဖွဲ့ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်တည်ဆုံးသူတွေထဲမှာအသက်6နှစ်နဲ့9နှစ်အရွယ်ကလေးငယ်2ဦးနဲ့အမျိုးသမီး5ဦးလည်းပါဝင်ပြီးတန်ရာရရှိသူတွေထဲမှာလည်း9နှစ်နဲ့10နှစ်အရွယ်ကလေးငယ်2ဦးလည်းပါဝင်တယ်လို့သိရပါတယ်။ဒါ့အပြင်ဘာသာရေးအဆောက်အအုံနှစ်ခုအပါအဝင်လူနေအိမ်9လုံးထက်မနည်းထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာသူတို့လုံနေကြအရက်သားပြစ်မှတ်ထားတိုက်ခိုက်လာခြင်းဖြစ်တယ်လို့ဇလိုက်ထက်နေကပြောပါတယ်။ဒီရွာထဲမှာမိရှုမှုတွေတိုက်ခိုက်မှုတွေလုပ်တာကသူတို့အကြောင်းပြလေးရှိတာကဒေတာကကိုတပ်ဖို့တို့တိုင်းတလည်းနဲ့ကင်ရှိတယ်ဆိုရင်အကြောင်းပြချက်နဲ့အဲဒီကျေးရွာတွေသူတို့စစ်သေးဆောင်စခန်းတွေတဲ့လိုမဲပြီးတော့လောက်တာဖြစ်တယ်အဲဒီရွာကြီးတွေကကျွန်တော်တို့ပြည်သူတပ်မတော်ဒေတာတပ်ဖို့ရှိပါဘူးဒီရဲ့အကကျွန်တော်တို့ခြေကုပ်ယူလို့မကောင်းနေတယ်အဲဒါကိုတဲ့လိုအကြသားပြည်သူကိုတမိန်တက်တက်ဦးတည်ပြီးတော့တိုက်ခိုက်တာဖြစ်တယ်ပြီးခဲ့တဲ့မတ်လ28ရက်နေ့ကကြာရောက်ခဲ့တဲ့88နှစ်မြောက်တပ်မတော်နေ့အခမ်းအနားမှာအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်က NUG PDF တွေကိုပန့်ပိုးကူညီနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ EAO တွေကိုပြက်ပြက်သားသားအရေးယူဆောင်ရွက်မယ်ဆိုပြီးချင်းချောက်ပြောဆိုခဲ့ပြီးနောက်ချင်းမျိုးသားတဦး CNF ဌာနချုပ်ရှိရာထန်တလန်မြို့နယ်တဲကကြီးရွာတရွာကိုဘုံကျဲတိုက်ခိုက်လာတာလည်းဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ဟာချင်းပြည်နယ်မှာမြေပြင်ထိုးစစ်ထက်လေကြောင်းတိုက်ခိုက်မှုတွေပုံမူလှုပ်ဆောင်လာခဲ့ပြီး2023ခုနှစ်ဇန်နဝါရီလနဲ့ဖေဖော်ဝါရီလ2လအတွင်းမှာတင်လေကြောင်းတိုက်ခိုက်မှု100ကြော်ပြုလုပ်ခဲ့ပါတယ်ခင်ဗျာအာဏာသိမ်းစစ်ကောင်စီရဲ့ကုန်သွယ်မှုကန့်သက်ချက်တွေနဲ့အတူပြည်တွင်းအသေးစားနဲ့အလက်စားလုပ်ငန်းတွေဖြစ်တဲ့ MSME လုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာအောင်ဆောင်ရွက်နိုင်ခြင်းမရှိဘဲကုန်ပစ္စည်းတင်သွင်းမှုကိုတင်းကျပ်လာတဲ့အတွက်လာမယ့်ကာလအတွင်းကုန်ပစ္စည်းရှားပါမှုနဲ့ကြုံရနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ပါတယ်အသေးစိတ်ကိုတော့တန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်အာဏာသိမ်းဒုတိယစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းကတရားမဝင်ကုန်သွယ်မှုတွေကြောင့်ပြည်တွင်းအသေးစားငွေစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေတိုးတက်ဖို့အဟံတားဖြစ်နေတယ်လို့မတ်လ29ရက်နေ့ကပြုလုပ်တဲ့တရားမဝင်ကုန်သွယ်မှုတိုက်ဖျက်ရေးဦးဆောင်ကော်မတီလုပ်ငန်းအစည်းအဝေးမှာပြောဆိုခဲ့တာပါ။ဒါကြောင့်ပြည်တွင်း MSME လုပ်ငန်းတွေဖွံ့ဖြိုးဖို့အတွက်ပြည်ပကနေကောက်ခွန်မဲ့တင်သွင်းလာတဲ့ကုန်စည်တွေကိုတင်းတင်းကြပ်ကြပ်စစ်ဆေးတားဆီးဖို့နဲ့ဥပဒေနဲ့အညီထိရောက်စွာအရေးယူဆောင်ရွက်သွားဖို့ပြောဆိုလာတာပါ။တစ်ဖက်မှာတော့စစ်ကောင်စီဟာပြည်ပကနေတင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုလည်းနေဆက်ကုန်သေးရေးဇုန်တွေမှာတရားဝင်ကုန်စည်ဟုတ်မဟုတ်တင်းကျပ်စွာစစ်ဆေးနေတယ်လို့မျိုးစားကွဲလွဲတာနဲ့သိမ်းဆဲတာပြီးအရေးယူဒဏ်ရိုက်တာတွေပါလှုပ်ဆောင်နေပါတယ်။စီးပွားရေးလုပ်ငန်းရှင်တူကတော့ပြည်တွင်းမှာတပိုင်းတနိုင်ကုန်ပစ္စည်းတွေထုတ်လုပ်နိုင်ခြင်းမရှိဘဲကုန်ပစ္စည်းဝင်ရောက်မှုတွေကိုစစ်ကောင်စီဘက်ကတားဆီးနေတာကြောင့်ကုန်ပစ္စည်းရှားပါးပြီးပုံမူကျတဲ့လာနိုင်တယ်လို့သုံးသပ်တာပါ။သုံးနိုင်ငံကဟိုကကိုယ့်ကိုဟိုပြည်တွင်းမှာလည်းတချို့ပစ္စည်းတွေရှိနေကြတာ။ဟိုကစားတောက်ဖို့ဆိုရင်တော့ဟိုနိုင်ငံသားဒီကိုအားကိုးရမလို့ပေါ့နော်။ဒီလုံးလုံးပစ္စည်းတွေစေဝါတွေတမန်ရဟုတ်ပြီးပစ္စည်းတွေအထောက်အကူကွန်ဆက်ရှင်ပစ္စည်းတွေလည်းနည်းနည်းအားကိုးရတာပေါ့။ဆိုတော့တချို့လိုအပ်တယ်ဟိုအရေးပေါ်လိုအပ်တဲ့ပစ္စည်းတွေဆိုရင်ပြည်ထဲမှာအလုံးလိုင်းရှင်နေနေလည်းအဲ့လိုနိုင်ငံသားတွေသွေးမှုဆိုတာကိုယ့်နိုင်ငံမှာအဲ့လိုပညာရှင်နဲ့ပေါင်းပြီးတော့ကိုယ်တိုင်တစ်ပိုင်းတစ်ပိုင်းထုတ်နိုင်ရင်တော့ပိုကောင်းမဲ့အနေအထားတော့ရှိတယ်။မဟုတ်ရင်ခက်တယ်ဗျ။ဟိုနောက်ပိုင်းကချက်လာဖို့ပဲရှိတယ်။ကုန်သွယ်ရေးတွေက fix လုပ်တာလို့ဘဝကြီးကြီးကွက်တွေခမောက်ခမောက်ဖြစ်နေတာလို့ပြောဒီ trade balancing နေရာမကြီးညတာအများကြီးဖြစ်နေတာဆိုတော့ဟိုပြောမယ်ဆိုကြဟို policy ရာဆိုရင်တော့ဒီစိတ်ရင်အဒီပြည်ရင်းမှာပဲရှိတာပေါ့နော်။အဲ့တော့လုပ်ငန်းရှင်တွေအနေနဲ့ကဒီ import လို့ပါလို့သူများပြည်နိုင်ငံပစ္စည်းတွေကိုတွင်းမဲ့စားပေါ့နော်။ဥနိုင်ငံမှာပဲအဲ့လိုချုပ်လူအပ်တဲ့ပစ္စည်းတွေရအောင်ထုတ်ဖို့အပြောဟိုနိုင်ငံခြားစည်းကွက်တွေဒီပြည်내စည်းကွက်ကိုအဓိကအားထားဖို့ပေါ့။အဲ့လိုမျိုး strategy ကတော့ပြောင်းရအောင်လည်းထင်တယ်။
Let's see Nita ya, be rima, twas she needed, took on the yard sewing. Long long moon machine the loo, see what dreamale, cheche jem, yam pame, see what dreamale, cheche bien bien, machine did a chinima. Be bagani, thin dinnede, gombi sidigo, bumbo dinger lavaca. Be do dinnede, see no jimmy moon dandigo, lula kazayan and yellow sovari. Sikong cigar of be rima, yes in me, be man, be nine debe. Did that coo, took on coo, tolo jabone. A tesa and gazane, lessa see why longango. When you are on some yer jabu, a mielu, they do need a bar. MSME long ancient Ugaro. Yes, in me, man, will be nine a job. A twiddle conjazzi, Jimmy Moo bowing. Long and long name ago, you sign the other loo. Nina Moodiness, that I joined the other loo, than a dime with your body. Nijara Kataro, long man, or no need of what I'm a little miserable. A Yanni Tana Tonya, a Guaro, Miriga. အလောကတော့အကျဉာဏ်မှုရှိတယ်နည်းနည်းလေးဝိတ္တတာပေါ့မိသတ္တုံနဲ့ခါကြတော့ကျွန်တော်ကစီကုန်တယ်စီကုန်တဲ့ခါကြတော့အလုတ်တင်မှုဟိုနောက်နေတာပေါ့မိမလာရင်တော့အလုတ်တင်ရမှုရှိတာပေါ့ကျွန်တော်ကဒီကတော့မိအာကိုပြီးအလုလုံးနေရတဲ့အတွက်ကြောင့်အလုတ်တင်ရမှုရှိတယ်အလုလုံးနေကြတဲ့အတွက်ကိုမိကိုအာကိုပြီးအလုလုံးတဲ့အတွက်ကြောင့်ဒါမသိဆုံးတဲ့ပုံမှာတော့အလုံးကနေမှာမရှိမှုတွေပေါ့ကျွန်တော်ဒီ
င်နေရတာကြောင့်ကုန်ကြစီပုံမကုန်ကြတဲ့အတွက်လုပ်ငန်းအများစုလုပ်ငန်းလျှော့ကျလုပ်ကင်တာတွေရှိနေသလိုအချို့လုပ်ငန်းတွေကအပြီးပိုင်ရတားလာတွေရှိနေပါလေ။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြန်စီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေစက်သွယ်မင်းမြန်ချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြန်စီမရေဒီယိုဆောင်မရှင်စရဲ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေရှင်။မြန်မာရေဒီယိုရဲ့ဒီကနေ့ညအတွက်စီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပြီးကနေကင်ဝေးပြီးကိုစိတ်နှပါချမ်းသာချမ်းသာကြပါစေလို့မြန်မာရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြန်မာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးချမ်းသာကြပါစေရှင်ကျမတို့ရဲ့မြန်မာရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ92မီတာ16မီတာစကွန်တက်တမခန်းတော့မကဟက်စကနေပြီးတော့ထန်းယူလာစင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။